င်္ဂလာပါဆရာနောက်တစ်ခုခောက်ပြမှာတော့ဆရာ Princess Shoe Nakin လေးပါနော်အဲ Nakin အပြန့်အနေပြီးတော့ဆရာတို့ Stukan ပုံစံဖြစ်တော့အောင်ဆရာတို့အနာအားလုံးညီအောင်ဆရာတို့တခြားလေးခောက်ချိုးလိုက်ပါမယ်ပြီးရင်တော့ဆရာတို့အစလေးစားရှိတဲ့ဗလေးကိုဆရာတို့အတွင်းထဲမှာထားပြီးတော့ဆရာတို့ခောက်ရိုးညီဆရာတို့ဆရာပြထားတဲ့အတိုင်းခောက်ချိုးလိုက်ပါမယ်ပြန်ချက်ဒေါင်းနောက်တစ်ဖက်ကနေပြီးတော့ဆရာတို့ဒီအလဲမှာအားလုံးကိုစုံလိုက်မယ်တညီလေးဖြစ်အောင်စုံလိုက်မယ်ပြီးရင်အောက်မှာအထွက်နေတဲ့အစာလေးကိုဆရာတို့ဒီအတွင်းထဲကိုထည့်ပြီးတော့သူ့ကိုဆရာတို့အတွင်းထဲမှာထည့်ပြီးတော့ဆရာတို့အတွင်းထဲမှာညှက်ထည့်လိုက်ပါမယ်ဒီလိုနေထားရပြီဆိုရင်တော့ဆရာတို့ဆိုကအတွင်းထဲမှာထားထားတဲ့အစာလေးစားကိုမှတစားချင်းစီကိုဆရာတို့ဆွဲထုတ်လိုက်ပါမယ်ကိုအစာလေးစားဆွဲထုတ်လိုက်ပြီဆိုရင်တော့ဆရာတို့လိုချင်တဲ့ Princess Shoe ပုံစံလေးရပါပြီ။